အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီ PIF ဒီ family ကိုကျွန်တော်တို့ဒီမှာ YouTube မှာကျွန်တော်တို့ green screen เนาะ green screen effect တွေကိုကျွန်တော်တို့ footage တွေကို download လုပ်ပါမှာ YouTube မှာ green screen footage ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလာရင်ဒီလိုမျိုးအစိမ်းရောင်နောက်ခံနဲ့ဒါဒီ video clip လေးတွေတွေ့လိမ့်မယ်เนาะအဲ့ဒါလေးကိုကိုလိုချင်တဲ့ကျွန်တော်တို့ကိုလိုချင်တဲ့ video clip လေးကိုကျွန်တော်တို့ download ဆွဲမယ်ဒါ YouTube ကနေကျွန်တော်တို့ဘယ်လို download ဆွဲမလဲဆိုရင်ဒီကျွန်တော်တို့ YouTube ဒီ website လေးကို yd1s.com ဆိုပြီးတော့ yd1s.com ဆိုရဲဒီ website လေးကိုကျွန်တော်ဝင်ပြီးတော့ yd1s.com ဆိုပြီးတော့ကျွန်တော်ခုနကဒီဘက်ကကျွန်တော်တို့ဒီမှာဒီ video download ဆိုရင်လည်းသူ့ရဲ့ဒီအပေါ်က link ကို copy ကူးပြီးတော့ကျွန်တော်ဒီဘက်မှာဒီမှာ paste လုပ်ပြီးတော့ convert လုပ်ပြီးတော့ကျွန်တော်တို့ download ဒီ video လေးကို download ဆွဲလို့ရတယ်เนาะ okay အဲ့ဒါလေးကိုလိုချင်တဲ့ဒီ green screen footage video clip လေးကိုကျွန်တော်တို့ download ဆွဲမယ်เนาะဆွဲပြီးပြီဆိုရင်ကျွန်တော်တို့ဒီ Adobe Premiere Pro ကိုကျွန်တော်တို့သွားမယ်เนาะ Adobe Premiere Pro မှာကျွန်တော်တို့ဒီမှာ new project ကျွန်တော် project သိယူလိုက်မယ်เนาะ okay project သိယူပြီးတော့ create okay ကျွန်တော်တို့ဒီ Premiere Pro သွားပြီးတော့ project သိယူလိုက်မယ် okay အဲ့တော့ခုနကကျွန်တော်တို့ဒီ green screen ကျွန်တော် download လုပ်ထားတဲ့ green screen လေးကိုဒါကျွန်တော်ဒီ Premiere Pro မှာ edit လုပ်ရမယ်အဓိကတော့ကျွန်တော်ဒီ green screen တွေကဒါကျွန်တော်တို့ကိုပေါင်းကိုဒါရိုက်မယ်ဆိုလဲဒါနောက်ခံမှာဒီပိတ်အစိမ်းရောင်ပိတ်ကားကြီးခံပြီးတော့ကိုပေါင်းကိုရဲ့လူပုံစံအနေထားလေးကိုကျွန်တော်ရိုက်မယ်ဆိုလဲဒါရိုက်လို့ရတယ်เนาะဒါကကျွန်တော်တို့ရှိပြီးသားကိုလက်ရှိကျွန်တော်တို့ဒီ tutorial လေးကိုဒီ lesson လေးကို live လုပ်လို့ရအောင်ကျွန်တော်တို့ဒီ YouTube ကနေပြီးတော့ကိုလိုချင်တဲ့လုပ်ချင်တဲ့ green screen လေးကိုဒါကျွန်တော် download ဆွဲပြီးတော့စပြီးတော့လုပ်ကြည့်မယ် okay နောက် lesson တွေမှာကျွန်တော်တို့တကယ် real မှာဘယ်လိုရိုက်မလဲပေါ့နော်ဒီ production တွေမှာကျွန်တော်တို့ green screen သုံးပြီးတော့တကယ်လူအစ်စ်နဲ့ကျွန်တော်တို့ 3D နဲ့ဘယ်လိုမျိုးပေါင်းဆက်ပြီးတော့ဖန်တီးလဲဆိုတာတွေကိုဆက်ပြီးတော့ကျွန်တော်တို့သင်ကြားသွားအောင် okay အဲ့တော့ကျွန်တော်တို့ဒီမှာအဲ့လေးရပြီဆိုရင်ဒီမှာကျွန်တော်တို့ Premiere Pro ရောက်ပါပြီဟော okay အဲ့တော့ကျွန်တော်တို့ခုနက download ဆွဲထားတဲ့ကျွန်တော်တို့ download ဆွဲထားတဲ့ video လေးကိုဒီမှာ Green Lion ဆိုရဲကျွန်တော် video လေးကိုကျွန်တော်ဒီထဲကိုကျွန်တော်ရဲ့ Premiere Pro library ရဲ့ကိုဆွဲထည့်လိုက်မယ်နော်ဒီ quality ရဲ့ library ရဲ့ကိုကျွန်တော်တို့ခုနက download ဆွဲထားတဲ့ video လေးကိုဆွဲထည့်လိုက် okay okay အဲ့တော့ကျွန်တော်ဒီမှာ okay အဲ့တော့ကျွန်တော်တို့ Premiere Pro မှာခုနကကျွန်တော်တို့ file နဲ့မှာ import เนาะ import တော့ပြီးခုနကကျွန်တော်တို့ download ဆွဲထားတဲ့video လေးကိုမေးတိုင်းရောဆိုရဒီမှာ sorry ကျွန်တော် download ထဲမှာကျွန်တော် download ဆွဲထားတဲ့ green screen 1D video footage တွေကိုကျွန်တော်တို့ import လုပ်လိုက်မယ်เนาะကျွန်တော်တို့ဒီ Premiere Pro project ထဲကိုokay အဲ့တော့ဒီမှာခုနကကျွန်တော်ဒီမှာ pre download လုပ်ထားတဲ့ဒီ project လေးရှိရယ်okay ဒီမှာ video လေး project 1ဒါကျွန်တော်တို့ FF เนาะအဲ့တော့ဒီ project V1 ဆိုပြီးဒီမှာကျွန်တော်တို့သူရဲ့ကျွန်တော် download ဆွဲထားတဲ့ video လေးကိုဒီမှာတွေ့ရလိမ့်မယ်เนาะ okay အဲ့ဒါလေးကိုကျွန်တော်တို့ရဲ့ timeline နဲ့ကို drag ဆွဲပြီးတော့ဒီအကွက်ထဲကို timeline အကွက်ထဲကိုဆွဲထည့်လိုက်okay အဲ့တော့အဆင်းရတော့ကျွန်တော်တို့ရှင်းတယ်ဒီဘက်မှာကျွန်တော်တို့ကျွန်တော် project ထဲကို video ခုနကကျွန်တော်ရဲ့ download ဆွဲထား video တွေထည့်ပြီးတော့ video လေးကိုကျွန်တော်တို့ edit လုပ်ဖို့အတွက်ကျွန်တော်တို့ရဲ့ timeline နဲ့ကိုကျွန်တော်တို့ဆွဲပြီးတော့ထည့်ပေးရတယ် okay အဲ့တော့ဒီဟာတွေကကျွန်တော်တို့ကဒီ green screen တွေက
ဒီရတယ်ဒီမှာ free သုံးလို့ရတယ်ပေးထားရှိတယ်နော်နောက် lesson တွေမှာသူဒီ character အပြင်ခြား effect တွေလည်းဒီ green screen effect တွေလည်းသုံးလို့ရတယ်ဒါရတော့ကျွန်တော်တို့နောက် lesson တွေမှာဘယ်လိုမျိုးပေါင်းစပ်သုံးရမလဲဆိုတာကိုဒါကျွန်တော်တို့ဆက်ပြီးတော့သင်ပေးသွားမယ် okay အဲ့တော့ကျွန်တော်ဒီဘက်မှာဆိုရင်ဒါအခုကျွန်တော်ရဲ့ project လေးရတယ်နော်ဒါကကျွန်တော်ရဲ့ video editor preview window ရှိမယ်နော် okay အဲ့တော့ဒီမှာဆိုရင်ကျွန်တော် video play ကြည့်လိုက်မယ်ဆိုရင်ဒီမှာရှေ့ပိုင်းမှာဒီမှာgreen မဟုတ်ဘဲနဲ့အခြားဟိုဘာတွေပါနေတယ်နော်okay ဒီမှာဆိုရင်ဒါ green screen ကဒီဘက်မှာပဲစာပိုင်းမှာကျွန်တော်တို့လိုချင်တဲ့ green screen မဟုတ်ဘူးဒါအဲ့တော့မလိုတဲ့ပိုင်းတွေကျွန်တော်တို့ဖြတ်ပြရမယ်နောက်မှပြန်ပြီးတော့ကျွန်တော် play ကြည့်မယ်ဆိုရင်ဒီမှာနည်းနည်းလေး play ကြည့်လိုက် okay ဒီလောက်မှာ green screen ပါတယ်အဲ့တော့green screen မှာပါတဲ့ green screen မဟုတ်တဲ့အပိုင်းတွေကိုကျွန်တော်ဒီလောက်ကိုဖြတ်ပြမယ်အဲ့တော့ဒီအရှိကိုဒီ cursor လေးကိုဒီအရှိနာလေးကိုတွားပြီးထောက်လိုက်ရင်ဒီလိုလေးပေါ်လာလိမ့်မယ်နော်ဖြတ်လို့ရမယ်ဆွဲလို့ရမယ် icon လေးပြလာနိုင်တယ်အဲ့လို icon လေးပြလာရင်ကျွန်တော်ဖိပြီးတော့ကျွန်တော်ဖြတ်ချင်တဲ့နေရာဒီကိုဆွဲဖြတ်လိုက်နော် okay အဲ့ဆိုရင်ကျွန်တော်တို့အရှိပိုင်းကိုဖြတ်လိုက်ပြီနော်ပြီးအဲ့ဆိုရင်တော့ကျွန်တော် green screen ပဲရကျန်လာတယ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ကြံသေးတယ်နောက်ပိုင်းမှာကျွန်တော်ဒီဘက်မှာသူ junior video ရှိတယ် okay နော် junior video အဲ့ပိုင်းကြီးကျွန်တော်တို့မလိုချင်ဘူးအဲ့တော့ဖြတ်ပြင်မယ်အဲ့တော့နောက်ကိုသွားလိုက်နောက်ကိုဒီလိုမျိုးဒါဆိုရင်ဟိုဘက်ကိုဖြတ်တာဒီဘက်ကိုဒါဆိုနည်းနည်းလေးရှူလိုက်ရင်ဒီဘက်အရှိကိုဒီဆွဲဖြတ်ပဲ okay ဒီလိုကိုတော့ original ပိုင်းဖြတ်လိုက်ပြီ okay အဲ့ဒါဆိုရင်ကျွန်တော်တို့ original ပိုင်းလေးပဲဒီ green screen လေးပဲကျန်နေခဲ့နော် okay ရာကြီးဒါလေးကိုကျွန်တော်ရှေ့ကိုနည်းနည်းတိုးလိုက်မယ်နော်အရှိဆုံးထိတိုးလိုက်မယ်အဲ့ဆိုရင်ဒါကျွန်တော်တို့ green screen အတီးတန်းကြီးပဲကျွန်တော်တို့ရသွားပြီနော် okay အဲ့တော့ရပြီဆိုရင်ဒါကျွန်တော်တို့ဒီ green screen ကိုကျွန်တော်တို့effect နဲ့ပြီးရ effect ထဲမှာတွားမယ် effect ထဲမှာ video effect okay video effect ထဲမှာကျွန်တော်ဒီဘက်မှာ key in ဆိုတာရှိတယ် key in ကိုဆွဲချလိုက်မယ်ဆိုရင်ဒီမှာ key in ဆွဲချလိုက်မယ်ဆိုရင်အောက်မှာရှိမယ် ultra key ဆိုတာရှိမယ် ultra key နော် ultra key effect လေးကိုကျွန်တော်တို့ဆွဲပြီးတော့ဒီကျွန်တော်တို့ရဲ့ video sequence လေးတွေကိုဆွဲထည့်လိုက်မယ်နော်ဆွဲထည့်လိုက်ပြီဆိုရင်ဒီဘက်မှာ effect control ထဲမှာultra key ဆိုပြီးတော့ဒီမှာပေါ်လာတယ်အဲ့အောက်မှာဒီမှာ color key color ရှိတယ်เนาะ key color နောက်မှာဒီမှာဆေးချက်ဆက်ချတဲ့ icon လေးပေါ်လာတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပြီးတော့ဒီကျွန်တော်တို့ဒီ green ဒီဘက်က green ကိုတစ်ချက်နှိပ်လိုက်ရင်ဒီ green screen ကိုကျွန်တော် remove ဖယ်ထုတ်ပေးလိုက်တယ်เนาะဒီ alpha channel နေနဲ့ပြောင်းလိုက်တာเนาะ okay အဲ့ဆိုရင်ဒါပြန်ပြီးတော့လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနောက်က green screen ကိုကျွန်တော်တို့ဖြတ်ပြလိုက်အဲ့ဆိုရင်ဒါလုံးဝကျွန်တော်တို့နောက် background မှာလုံးဝ alpha ဖြစ်သွားတယ်เนาะ okay အဲ့ဒါဆင်ရပြီဆိုရင်ဒါကျွန်တော် green screen remove လုပ်လိုက်ပြီเนาะ okay အဲ့တော့ရပြီဆိုရင် file ထဲမှာကျွန်တော်ဒီမှာ h4 เนาะ file ထဲမှာ h4 ရဲ့ media ကိုသွားလိုက်okay media သွားပြီးတော့ကျွန်တော်တို့ဒီမှာ format မှာကျွန်တော်တို့ quick time ကိုရွေးရမယ်เนาะ format မှာ quick time ကိုရွေးမယ်ပြီးတော့ preset မှာကျတော့ကျွန်တော်တို့ကpreset မှာကျတော့ဒီမှာ GoPro Cinephone RGB 12bit with alpha and maximum ဆိုတဲ့ဒီ preset လေးကိုကျွန်တော်ရွေးပေးရမယ်เนาะ okay အဲ့ preset လေးရွေးပေးပြီးဆိုရင်ဒါကျွန်တော်တို့export ဘယ်မှာ export လုပ်မလဲပေါ့လေ export video မှာအမှန်ချစ်ပေး export audio မှာအမှန်ချစ်ပေးเนาะ okay အဲ့ဒါရပြီဆိုရင်နောက် output နေမှာကျွန်တော်တို့ခုနကဒီ video လေးဘယ်မှာ save ထားခြင်းတော့ပေါ့လေနေကျွန်တော်တို့က video ထဲမှာပဲ save ထားလိုက်မယ် line ရော okay line 2လို့ပဲကျွန်တော်ပေးလိုက် file ကို save okay save ပြီဆိုရင်ဒါကျွန်တော် export လုပ်လိုက်ရအောင် okay export လုပ်လိုက်ပြီเนาะဒါဆိုရင်ဒါကျွန်တော်တို့လောဆယ်ဒီ Premiere Pro နဲ့ Pandy ရဲ့ edit လုပ်တဲ့အပိုင်းပြီးသွားပြီဒါကျွန်တော်တို့လုပ်ဒီ Blender ထဲမှာကျွန်တော်တို့ပေါင်းဆက်မဲ့ကျွန်တော်တို့ video ကိုဒါ Premiere Pro မှာကျွန်တော် green screen removal လုပ်ပေးလိုက်တယ်เนาะ okay
အဲ့တော့ကျွန်တော်တို့ကဒီ ကိုယ်တိုင် green screen တွေဒါရိုက်လို့ပြီးတော့ဒါကျွန်တော်တို့ဒီနည်းနဲ့ကျွန်တော်တို့ green screen remove လုပ်လို့ရတယ်โอเคအဲ့ဆိုကျွန်တော်တို့ export ပြီးသွားပြီဆိုရင်ကျွန်တော်တို့ blender ရဲ့သွားလိုက်မယ်နော်โอเค blender ရဲ့ရောက်ပြီဆိုရင်ဒါကျွန်တော်တို့ဒီဘက်မှာနောက် default အနေနဲ့ဒီ duplicate ဖြစ်တာအဲ့တော့ကျွန်တော်တို့ delete ဖြစ်လိုက်မယ်နော် default duplicate ဖြစ်လိုက်မယ်ဖြတ်ပြီးတော့အဲ့တော့ file နဲ့ကနေပြီးတော့import မှာ file နဲ့ import မှာ image plane ဆိုတာကိုကျွန်တော်တို့သုံးအောင် default မှာကျွန်တော်ဒီဟာလေးကမပေါ်ဘူးเนาะ blender ကျွန်တော်ဖစဖွင့်ခြင်းမှာဒီ image plane ဆိုတာလေးကမပေါ်ဘူးအဲ့တော့မပေါ်ဘူးဆိုရင်ဘယ်လိုမျိုးပေါ်အောင်လုပ်မလဲဆိုရင် edit ထဲက preference အဲ့ဒီ preference ကိုသွားပြီးတော့ဒီမှာ add on ဆိုရတဲ့သွားလိုက် add on ထဲသွားပြီးတော့ဒီဘက်မှာ search မှာ image ဆိုပြီးတော့ရှာကြည့်လိုက် image ဆိုပြီးတော့ရိုက်ရှာလိုက်အဲ့မှာဆိုရင်ဒီ image import image plane ဆိုတာလေးကိုအမှန်ချစ်လေးဖြစ်နေရမယ်เนาะအဲ့အမှန်ချစ်လေးဖြစ်နေတယ်မှာခုနကကျွန်တော်တို့ရဲ့ file တွေက import မှာဒီ image plane ဆိုတာလေးပေါ်လာမှာအဲ့လိုမပေါ်ဘူးဆိုရင်အဲ့ဒီခုနကကျွန်တော် preference ကို ခုနက preference ကိုတွားပြီးတော့ဒီ on နဲ့ကဒီ image ဆိုတာရှာပြီးတော့ဒီ importမှာဒီအရေးအမှန်လေးချစ်ပေးထားမယ်เนาะဒီ add on လေးမှာအမှန်ချစ်လေးဖြစ်နေရမယ်เนาะโอเคအဲ့ဆိုရင်ဒါကျွန်တော်ဒီ import ထဲမှာ image plane ကိုယူလိုက်မယ်အဲ့မှာဒီ window ကြလာရင်ခုနကကျွန်တော်တို့ရဲ့ဒီ video စေထားတဲ့ video လေးကို lion 2ဆိုတဲ့ video လေးကိုကျွန်တော် import image plane select မှတ်ပြီးတော့ import image plane ဆိုတာနေလိုက်ရင်ကျွန်တော်ဒီဘက်မှာ plane တစ်ခုတွေ့ရလိမ့်မယ်เนาะဒီမှာဆိုရင်ဒါ default ဘာမှမမြင်ရဘူးเนาะအဲ့တော့ခုနကကျွန်တော်တို့ရဲ့ဒီ lion ကိုမြင်မယ်ဆိုရင်ကျွန်တော်တို့ဒီဘက်ကviewport shading เนาะ viewport shading ကို online โอเคဒီဘောက viewport shading နဲ့ online မှာကျွန်တော်ရဲ့ဒီခုနကFR channel နဲ့ထုတ်ထားတဲ့ဒီ lion လေးကို lion video clip လေးကိုဒီမှာတွေ့ရလိမ့်မယ်เนาะအဲ့ဒါလေးကိုကျွန်တော် play ကြည့်လိုက်မယ်ဆိုရင်ခုနကကျွန်တော် video play သွားလိမ့်မယ်โอเคအဲ့တော့ဒါဆိုရင်ဒါကျွန်တော်တို့ဘယ်လိုမျိုးဒီ green screen footage တွေကိုကျွန်တော်တို့ဒီ blender ထဲမှာဘယ်လိုသုံးရမလဲဆိုတာဒါဒီ lesson နဲ့မှာဒါ basic အနေနဲ့စပြီးတော့ဒါလုပ်ကြည့်လို့ရတယ်โอเคအဲ့တော့ဒါလေးကိုကျွန်တော်တို့ဒီ blender ထဲမှာဒါနေရာရွှေ့ပြီးတော့ဟိုထားခြင်းတဲ့နေရာเนาะအဲ့မှာကျွန်တော်ရဲ့ blender 3D sim နဲ့ကျွန်တော်ရဲ့ဒီခု video clip နဲ့ဒါပေါင်းဆက်ပြီးတော့ဒါဖန်တီးလို့ရပါတယ်โอเคအဲ့တော့အောက်မှာကျွန်တော်တို့ Shift A နှိပ်ပြီးတော့ keyboard ကနေပြီးတော့ Shift A နှိပ်လိုက်နှိပ်ပြီးတော့ကျွန်တော်တို့ရဲ့ plane တစ်ခုကျွန်တော်ထည့်လိုက်မယ်เนาะအောက်ရှိမှာ plane တစ်ခုထည့်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ 3D ကျွန်တော်တို့ရဲ့ blender မှာကျွန်တော်တို့ဒီခိုင်းကျွန်တော်တို့ 3D sim တွေကိုကျွန်တော်တို့ဆွဲမယ် environment တွေကျွန်တော်တို့ဒီ blender ထဲမှာပဲစီးဆောက်ပြီးတော့ဒီဘက်မှာကျွန်တော်တို့ရဲ့လူเนาะဒါခုကကျွန်တော်တို့ကဒါနမူနာအနေနဲ့ဆိုကျွန်တော်ချင်းတိတ်ကိုထည့်ထားတယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ်တိုင်ရိုက်ကူးထားတဲ့လူနဲ့ဒီ CG 3D environment နဲ့ပေါင်းဆက်ပြီးတော့ဒါရုပ်ရှင် movie တွေမှာဒီလိုနည်းနဲ့ကျွန်တော်တို့ဖန်တီးလို့ရတယ်เนาะโอเคအဲ့တော့အဲ့မှာကျွန်တော်တို့နောက်ထပ်ကျူရေးထည့်လိုက်မယ်နော်ဒါကို SNSK နဲ့โอเคအဲ့ဆိုရင်ဒါကျွန်တော်တို့ 3D environment နဲ့ဒါကျွန်တော်တို့စပြီးတော့ပေါင်းဆက်ပြီးတော့ blender ထဲမှာကျွန်တော်ဖန်တီးလို့ရတယ်เนาะ visual effect တွေကျွန်တော်တို့ဒီကျွန်တော်တို့ video green screen နဲ့ဖြတ်ပြီးတော့ကျွန်တော်တို့ရဲ့ blender project ထဲကိုကျွန်တော်တို့ထည့်ပြီးတော့ဒါ effect တွေကျွန်တော်ဖန်တီးလို့ရတယ်โอเคအဲ့ဒါလေးကိုဒီ lesson တွေမှာကျွန်တော်တို့လုပ်ကြည့်မယ်
အကောင်လုံးကျွန်တော်တို့သင်သားလေးစာပြီးတော့ဒီဘယ်လိုမျိုး footage လေးကိုအောင်ကိုဖြတ်ပြီးတော့ edit လုပ်ပြီးတော့ Blender ရဲ့ကိုထည့်ကြည့်မယ်เนาะနောက် lesson တွေမှာကျွန်တော်တို့တကယ်ဒီ CG environment နေနဲ့ effect တွေ 3D environment နေနဲ့ကျွန်တော်တို့ဘယ်လိုမျိုး camera တွေနဲ့ကျွန်တော်တို့ဘယ်လိုမျိုးဖန်တီးမလဲဟောဒါကြီးကျွန်တော်ဆက်ပြီးတော့တွားရအောင် okay